နိုင်ငံရေးစီးပွားရေးအပြောင်းလဲတအားကျန်းနေကျွန်တော်တို့နိုင်ငံမှာလုပ်ငန်းရှင်တယောက်အနေနဲ့ဒူပေတာပေခံပြီးရပ်တည်နိုင်မှုမလွယ်ပါဘူးဒီဗီဒီယိုလေးထဲမှာတော့ဒေါက်တာဖြိုးပိုင်ရဲ့မပြိုင်ဘဲနဲ့နိုင်အောင်လုပ်ပါဆိုတဲ့စာအုပ်ထဲကပေါ့နော်ပြောင်းလဲမှာဒူပေတာပေခံနိုင်တဲ့လုပ်ငန်းရှင်တယောက်ရှိထားရမယ်ပေါ့နော်ဆွမ်းဆောင်ရည်လေးအချို့ကိုကျွန်တော်ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ကျော်စင်လက်ပါ Digital Marketing Trainer Consultant Coach တောက်ဖြစ်ပါတယ်။နံပါတ်1အရေးကြီးဆုံးကအကြည့်ဓာတ်နဲ့အလုပ်လုပ်နိုင်ဖို့ပေါ့နော်။စီမံခွန်ခွဲနိုင်ဖို့လိုပါတယ်။ဘလို့အခြေအနေမျိုးမှမဆို Priority ဘယ်အရာဦးစားပေးရမလဲ။ဘယ်အရာကိုအာရုံစိုက်ရမလဲပေါ့နော်။အဲ့မှာကျွန်တော်တို့ကထိန်းချုပ်လို့ရတဲ့အပိုင်းနဲ့ထိန်းချုပ်လို့မရတဲ့အပိုင်းတွေအများကြီးရှိတယ်။ဒီမှာကျွန်တော် Pastel လို့ခေါ်တယ်ပေါ့နော်။ဒီ Political,economic, social, technological, legal နဲ့ environment factor တွေထဲမှာကိုထိန်းချုပ်လို့ရတာတွေအာယုံစိုက်ပြီးတော့ဦးစားပေးလုပ်ရမှာတွေရွေးချယ်လုပ်ကင်နိုင်မှုလိုပါတယ်။နံပါတ်1ကပေါ့နော်လုပ်ငန်းတိုင်းကတော့ဈေးကွက်မှာရှိတဲ့ပြဿနာတွေကိုငွေနဲ့နော်လူရဲ့အရင်းမြစ်တွေကိုအသုံးပြုပြီးတော့အခြားသူတွေထက်တောင်အကောင်းဆုံးဖြည့်ရှင်းပေးပြီးတော့ငွေပြန်ရှာကြတာအဲ့မှာကျွန်တော်တို့နော်ငွေတစ်ခုတည်းအတွက်မဟုတ်ပဲနဲ့ကျွန်တော်တို့လုပ်ငန်းကိုလုပ်ရတဲ့အတွေ့အခေါ်เนาะလုပ်ပုံကိုင်ပုံတွေခံယူချက်နဲ့ယုံကြည်ချက်တွေဟာသူတစ်ပါးထက်ပိုပြီးတော့အားကောင်းနေဖို့လိုပါတယ်ဒီလိုအချိန်မှာကျွန်တော်တို့မ6လုံးရှောင်အောင်มาဖြစ်ပါတယ်မ6လုံးကိုမရှောင်မနိုင်ဘူးဆိုလို့ရှိရင်တော့အများရဲ့နောက်မှာကြံခဲနိုင်ပါတယ်เนาะမတိလို့မလိလာမလိလာတော့မတက်เนาะပြီးတော့မန်မာနခံနေတာပြီးတော့တိပါလေးနဲ့မကျင်သုံးတာကျင်သုံးပါလေးနဲ့မသုံးတတ်တာသုံးတတ်ပါလေးမပြင်းတာเนาะဒါတွေအထူး view site ပြုပြင်ရမှာဖြစ်ပါတယ်နံပါတ်4ကတော့ design နဲ့ system ပေါ့เนาะ design နဲ့ system design ဆိုတော့ကိုယ့်လုပ်ငန်းကိုဘယ်လိုလုပ်ကင်မလဲဆိုတော့ဆက်ဟိုပါဘောเนาะ design ချတာပေါ့အဓိကတော့ title လုံးမစောက်ခင်မှာ design ဆွဲထားတယ်လို့ပေါ့เนาะဒီလို design ဆွဲပြီးပြီဆိုရင်တော့ကျွန်တော်တို့နာမည်ကြီး business model canvas ထဲရလို့ပေါ့เนาะအချက်6ချက်ဖြစ်တဲ့ကို customer တွေ segment ဆွဲတာ customer တွေနဲ့ relation ဘယ်လိုလုပ်မလဲဘယ် channel လုပ်မလဲကိုယ့်ရဲ့ value proposition ကိုတေချာတတ်မှတ်ပြီးတော့ကိုလှုပ်ဆောင်အောင်မဲ့ key activity တွေကိုယ့်ရဲ့ resource တွေနဲ့ blue တွေနဲ့ key partner ဖွဲ့မလဲပေါ့နော်ကိုယ့်ရဲ့ core structure တွေ revenue stream တွေကိုတေချာကျွန်တော်တို့တတ်မှတ်ရပါမယ် system ဆိုတော့ခုန key activity တွေက marketing တွေဘယ်လိုစနစ်နဲ့လုပ်မလဲ sale customer service management finance hr ဒီအပိုင်းတွေအကုန်လုံးကိုကျွန်တော်တို့လုပ်ငန်းရှင်တယောက်ကစနစ်တကျနဲ့လုပ်ကင်ပြီးတော့အပြောင်းလဲများတဲ့အခြေအနေမှာအများထက်ကျွန်တော်တို့ရေရှည်ရက်တည်နိုင်မှာဖြစ်ပါတယ်